အညာမြေနူကာလဟာထရေဖြဲမြန်ရတယ်လို့ဆင်းရက်လှန်လှန်ထွက်တဲ့ရာသီပါခံတဲ့သူတွေနားချိန်မရအောင်ပြန်မှန်းတယ်လို့ဆင်းရက်ကုန်တဲ့ဒီအဝယ်ဆင်းတဲ့ကာလပါပဲဒီချိန်ဟာငွေပေါ်တဲ့အချိန်ငွေရွှင်တဲ့အချိန်ပါအားကြောင့်လုံလဲလို့ရှာလဲရှာသုံးလဲသုံးကြတယ်ဆံကေကိုခွားဖို့ကြံနေတဲ့သူတွေလဲဆံကေဝယ်နိုင်ကြပါပြီမြို့ပေါ်တက်လို့လဲအသုံးလိုတာတွေဝယ်ကြချမ်းကြပြီပေါ့ ဒီကလာကပွင့်လင်းကာလမှုဖျားပေါ်တွေလည်းရှိနတ်ပွဲတွေလည်းရှိပျော်စရာအတိနဲ့အညာမြေပါပဲထလက်မိုးထလက်ကထမ်းမုံတွေတရွာလုံးလိုလုပ်တဲ့မြေကြီးရွာကလေးကအညာမှာပူပြီးဝိသီတာထူးသလိုကြီးစုစရာတွေများလို့အခုလိုဆက်ပြီးတင်ပြဖြစ်ပါတယ် ညာဒေသမှာခရီးအလိုက်နဲ့အကြနဲ့တဲ့ခန်းဆုပ်ကျင်ရောက်ရင်တော့အထက်လျောက်လှုပ်ပါကြပါတယ်။တန်းအံရောင်နာကမြစ်ကျင်းရွာကလေးကတော့အခုလိုဆံကိုနှစ်ရောင်ကျိတ်တဲ့လက်လက်ကျိတ်ဆုံကြီးတွေနဲ့ဆမ်းမုံတွေလှုပ်ကြတယ်။ကျိတ်ဆုံတွေကအိမ်တိုင်းနီးပါးလည်းရှိတယ်။အမုံကျိတ်ဆက်ကထွက်တဲ့ဆမ်းမုံထက် ကြောက်ကြိတ်ဆုံးနဲ့ကြိတ်တဲ့ဆံမုံကပူပြီးညက်လို့ကြိတ်ဆုံကိုတုံးကြတယ်။မုံလို့ရင်အသားကနှုတ်ဤပြီးသားလို့လှုပ်ကောင်းတာဘူးဗျ။ပန်းအံရောင်နာကမြစ်ကျင်းရွာကလေးကတော့ခန်းတဲ့ကာလလွန်ရင်လဲအလုံးနဲ့လက်နဲ့ကပြတ်တယ်မရှိပါဘူး။ဓာရီလှုပ်ကြတယ်လဲဆိုတော့ဆံမင်တွေပေါ်တဲ့ဒေသတရိုးတွေဝိုင်းနေတဲ့ရွာခန်းနဲ့ပတ်သက်ဓာရီနဲ့ပဲအသက်မွေးကြတာပေါ့။ဒါစား။ပြီးတော့
ထမ်းလက်ဆွဲခြင်းနေကြကြတယ်ရမြောက်ပိုင်းကမထွေးကြီးတို့ကသတိမုံလုပ်ပြီးရောက်နေ။ဆံကိုရင်စိန်ကြောက်ဆုံးမှာကြိတ်ရလာတဲ့ဆံမုံအနစ်ကိုခမျက်သားတွေထည့်ပြောပြီးရင်းနှင်းငွေးနဲ့ပေါန့်ခံနေမှုပါပဲ။မထွေးကြီးရဲ့သမီးလေးကကြောက်ပိတ်ရမှုအမေကိုဆံမုံကြိတ်ကိုသတိအခွန်နွားနဲ့အိမ်လုတ်တွေဝိုင်းကူလုတ်ပေးပေါ်ရပါတယ်။မြစ်ချင်းရွာသူရွာသားတွေဟာအလုံနဲ့လက်မပြတ်အောင်လုတ်ကြတယ်ဆိုတာနဲ့အညီပါပဲ။ဒီအသက်85နှစ်ရှိနေတဲ့ဖဖတော်မြတ်ကြီးဟာတလုံလုံနဲ့အလုံလုံနေတုန်းမှာအလုံလုံမှလည်းကျမ်းမာတဲ့လေမထွေးကြီးမုန်းလုံနေခိုင်မှာအိမ်မှုကိစ္စတွေကိုတောက်လျှောက်ပဲဝိုင်းပြီးလုပ်ပေးနေပါတယ်အခုလဲမကြီးရဲ့ဟင်းကိုခရမ်းညင်သည်ကျက်သွန်ဒီငပိနေနဲ့ခတ်ထားထည့်ပြီးလုံးကျချက်ပါလေ။ဗဒဝင်လိုက်မဲ့တော်ဟင်းလေးတစ်ခွက်ပါပဲ။မထွေးကြည့်လို့တဲ့သတိမုံကိုရင်းနှွေးငွေနဲ့နိုင်လောက်ပေါင်းရတယ်။မုံတပေါင်းစာကိုဆံလေးဘူးကျိတ်ပြီးခညက်50သားနဲ့စားသိမ့်ုံထည့်ပြီးလုပ်ပါတယ်။မထွေးကြည်တို့အိမ်ကောင်းရင်ကကြီးများတို့အိမ်မှာသွန်းတော်လာပြီးတန်းကြားနေရတယ်။ကြီးများကမနေ့စောစောကတည်းကဆွတ်တပင်ဆွန်ဟင်းချက်လို့ပြီးနေတာထင်ပါရဲ့။အိမ်ရှိတဲ့စက်မြိတ်မှာသွန်းတော်ကိုဆိုင်နဲ့ချိတ်ပြီးအသင့်ပြင်ထားကြတာကလား။ရကောင်းလား။ဘယ်လောက်လို့များများရောင်းအเจ้าကိုဆွန်းလောင်းဖို့ဝိရိယစိုက်ပြီးချက်ပြုတ်ထားကြတယ်။
那一老孟帮我一忙，孟这么些，也没有孟包养面那边干几笔，谁能买嘞？孟帮我，一年我的送你的，得来要出币，哎，看币，三路养路也罢。哎，大哥，没出几来呀？出地孟嘛？啊，不管你，我们这叫他哪里，求他了，我呢，看见那对你的，伢子一咱孟我，咋进是不会追你也罢。 明天过那一前老哈，啊，你那个院里哦，明天啥比啥不猛来养那都的，养垃圾麻烦。现在那路的，就他们猛买到猛家水里哦，明天早早他路养家的。不早路嘞，今天江北爷，原先个爷的嘛，一看多家吧。你们来几来吧？湖北人啊，第一地来养那谁的对吧？ ，第一零啊，你真要个阿昌的也得到第一零的，没看嘛，也没看到路，也直接在那出路，在月龙地转啊呗，到东西客家呀嘞，那咋讲？第一零个嘛，负责送家，人空家呢，一两百匹多家的，你怎么路？手机都嘛里个咯，就在开追着开，大江麻将，阿拉巴大喇叭表家喇叭哩。 大队冲一路了，靠招、先招、看帅军，他表里也加大兵。哎，工人队伍了，他这里多阿兵，白来队来维亚了不？白来队啊，看着民工，先来捞出的。看咱那边说，先来捞出的。哎，看着他们，他队里个呢，他一看我产品那个嘛，产品宝嘛，你要产品咋不？看来队伍口吃比别亚了不？ 哎，白来这位哥，马队冲一个，啊，叫个嘎达的快撇皮，一铺烟的点被他嘞。最近啊，罗，那最近张撇，看看也找着不？最近那路，张那撇里哦，一直都是俺那边面，边个撇里路，公共里啊，包拉着，空着白，然后张个杨万家坐着嘞，那边面，路着撇白的嘞。 原来人跑在有点担心的，他抢牛的我骗，他也不理嘛，养养路，有也冷不冷，俺个啊，再心里巴的。你进入伢个院里个，看着冰冷，冻吃家的。哎，你这里是白鸡的哦，看来没吃那个，他也有吃热吃，他下午偏也长也热家的，可，一吃第一口的声音嘞。 你今月个里哈，一年嘛呗，那那边有俺的老家人说，一千人在路心里吧。刘伯那明个拉张，也一月一给啥人家留言，原个里哈这次留你俩讲，年轻大爷那里，个半个里的苦，叫你是哪路张，对面的提拔呗。还一件，对呀。 Kali, kali ya, kali, kali, jauh nak kali.
ဒီမြင့်ကျွန်ရွာကလေးကကလေးတွေဟာမိဘတွေကိုနိုင်သလောက်ကူညီလောက်ကင်ပြီးတာနဲ့မိမဝင်ငယ်ရသလောက်အချိန်ကလေးမှာကျောင်းကပေးလိုက်တဲ့အင်စာတွေလို့ကြက်ရမယ်စာတွေကြက်ကြက်ဖတ်ကြတယ်။ညဘက်မရောက်ခင်အလင်းရောင်ရတဲ့ခိုက်မှာလူပြီးတော့ပညာရှာကြရတဲ့ကလေးလေးတွေပါပဲ။ ရေချမ်းစင်ကလေးတွေကိုနန်းစုံလောင်းကတိုင်းလိုလိုတွေ့ရတယ်။ရေချမ်းစင်ဆိုတာကမြမာတို့ရဲ့စေရနာမြတ်တာကိုခေါ်ကျူးနေတဲ့အမတ်အသားတစ်ခုပါပဲ။ရေကျိုးဆယ်ပါးရပါစေဆိုတာနဲ့ခရီးသွားလာသူတွေရေငတ်ပြေးပါစေဆိုတဲ့စိတ်နဲ့ရွေးလင်းတကူတောက်သုံးနိုင်ဖို့အိမ်ရှိတွေမှာကုသိုလ်ယူတည်ထားတဲ့ကလေးပါ။ရေင့မြင့်ချင်းရွာရဲ့တောင်ဘက်ဖျားကဒေါ်ကျင်ညွန့်တို့ရဲ့အိမ်ပါ။ ဒေါ်ကျင်ညွန့်တို့မိသားစုကတော့မုံကျွဲသေးလို့ရောင်းကြတယ်။မုံကျွဲသေးကိုခေရီယိုတန်တန်နဲ့လှုပ်တာပါ။တရေကိုဆန်နှုတ်စီဘူးလေးဘူး။ခေရီယိုကျုံနှုတ်တန်တန်နမီဦးနဲ့ကြိုးရတယ်။ဒီမှာလဲမတူအောင်မကအောင်အဆက်မပြတ်မွေပေးနေရတယ်။နန်းနန်းလေးနားလိုက်တာနဲ့ရုပ်ကပ်ပြီးကျူးသွားတဲ့ဓာကြောင့်မို့လက်ညောင်းအောင်မွေရတဲ့မို့လက်ညောင်းမုံလို့တောင်ခေါ်စရာကောင်းတဲ့မုံပါပဲ။ ဒါပေမဲ့မုံဟာတုံတုံစစ်စစ်နဲ့ကြွေးရဲ့အသေးနဲ့တူးလို့ထင်ပါရဲ့မုံကြွဲသေးလို့ခေါ်ကြတယ်။တရေဟိုမုံသုံးမိတာထက်တယ်။နောက်ပြီးတနစ်စာရောင်းလို့ကုံကလောက်ခဲလို့ရတယ်။မုံကနောက်တနေ့အထိထားမခံဘူး။မကုံမချင်းရွာစဉ်လက်ရောင်းရတဲ့မုံမျိုးပါပဲ။ပေါ့ပေါ့ဆုံနဲ့ဈေးထက်ညက်လို့မုံတွေကအကြာကြီးထားခံလို့အဝေးမြို့တွေအထိ အယောင်းဝယ်လိုက်တယ်ဈေးွက်ရှိတယ်သတိမုံမုံကျွဲသေးတွေကနောက်တည့်ရဲ့ရောင်းအားကိုမှတ်ရတဲ့မုံမျိုးပါပဲတရားပွဲလို့ရဲ့မျိုးစုတရေပြီးတရေအိမ်ကနေဒိုင်ခံကြိုရသလိုကိုယ်လည်းရောင်းမဲ့ရွာတွေမှာအိမ်တိုင်းလိုလိုမုံလုပ်တဲ့အခါနေဥပုံနေလိုမျိုးစုလျှော့လုပ်တံလုပ်ရတာမျိုးရှိတာဘူးရှင်းလို့ပြောကြည့်လို့သတိမုံကိုတော့ဒေါ်ကျင်ညွန့်ရဲ့ညီမကလုပ်တယ် ပြောရပါဦးမယ်မုံလို့ရမှာမနှောတုခဆံကိုတုံးကြရတယ်ဆံကောင်းမှမုံကောင်းတာကြောင့်မို့လို့ဆံကိုတွေ့ရဆံနဲ့မလုပ်ကြဘူးဆံမုံကြိတ်ရင်လဲပညာပါတယ်ဗျရေစိန်ခံထားတဲ့ဆံကိုအမြဲလိုလိုရေသိမ့်ုံနည်းနည်းချင်းလောင်းထည့်ပြီးကြိတ်ရတယ်ရေထက်နေသွားရင်ဆံအနစ်ကပိတ်နေတတ်သလိုရေများရင်လဲဆံအနစ်ကျဲပြီးတော့မုံပေါင်းတဲ့အခါကျိုတဲ့အခါခင်းပူပူနာကြောင့်ပါပဲ ကြွေးရဲ့နွားစက်ခွက်ကဟမ်းမင်းချက်ကိုခေါင်းထင်းပြီးနွားအစာထွက်ကျွေးနေတာပါဒါကြောင့်ပြောတာပေါ့ဗျအညာမာတော့ဟမ်းမင်းတွေတပင်းလုံးပြစ်လောက်ဆရာမရှိသူ့ညာနဲ့သူအသုံးကျနေတာဟုတ်ဗျနောက်ပြီးအိမ်နိုင်တွေတဲနိုင်တွေပါလောက်ကြသေးတယ်
Mijin yuari yualong, sama azi walong ane ne te muja, bawa wan jang jara suro, radu yadari ha, chusin jare, duda jare, hido, alukule, nunu jajane, chuju sada lukani jara duyare, boda ye aluja, pongdo jin, pongdo lukne shimile, mingla di ane nide yuagli lu suyama. Nyamima, a nya tamungi, you are lonely, look beyond a yasuro. Tamung to you in Anuha, Mijinya to your alum, Tinti and be Mujan Luyan. Oh, Lily Bala, Tibo, saying Louis, how be Tony Jari. Wasana Biza, a late gene, Susa Moody, Zeta Shigayi, a coin Lanu Le Shigayi. တချိန်မှာဒီကလေးလေးတွေဟာဘီသူကပညာရှင်ကြီးတွေမဖြစ်နိုင်ဘူးလို့ပြောလို့တော့မရနိုင်ပါဘူး။ရောမရှိတဲ့ကလေးလေးတွေကြီးကလေးတို့ရဲ့ဖခင်တွေဟာကဘာမင်းရဲ့လက်ဆောင်မှုဖြစ်ရထားတဲ့ထမင်းမြင့်ကြီးတွေကိုပင်ပန်းပန်းနဲ့တက်လို့ကလေးတို့ကိုပြုစုပြုဆောင်ပေးနေကြတယ်။ကလေးတို့လည်းလူတွေကိုအကျိုးပြုတဲ့ထမင်းကြီးတွေလို့လောကကြီးကိုအကျိုးပြုနိုင်ကြပါစေ။တမအားစီဝါနဲ့ ထမုံချူချူတွေလုတ်ပြီးစားလုံးသူတွေရဲ့ဝန်းနဲ့အာဟာရကိုဖြစ်ပြီးတဲ့ကလေးတို့ရဲ့မိခင်တွေလိုလောကကိုအနာဂတ်မှာအကျိုးပြုနိုင်တဲ့သူတွေဖြစ်ကြပါစေလို့သာနာပြုလိုက်မိပါတော့တယ်။